မင်္ဂလာပါကျမနေရီပါ PPP ပြင်သင်ကြားရဲ့နောက်ဆုံးအချိန်ထိစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ။အာနာတိန်စစ်ကောင်စီရဲ့လက်နက်ကင်တပ်တွေတင်းကျပ်စောင့်ကြည့်နေတဲ့ကြားကမန္တလေးမြို့အခြေစိုက်တပ်ကတော်ကျောင်းသားများတပ်မကများတပိတ်စစ်ကြောင်းကထန်တလန်အရေးသွေးမေးကြဖို့လှုံ့ဆော်ကြွေးကြော်ပြီးမန္တလေးမြို့ထဲမှာပျောက်ကြားတပိတ်မင်းကြီးကပြုလုပ်ဆန္ဒပြခဲ့ကြပါတယ်။စကောင်စီလက်အောက်ခံလက်နက်ကိုင်တပ်ဖွဲ့တွေဟာချင်းပြည်နယ်မှာလူမျိုးတုံးတပ်ဖြတ်တဲ့စစ်ပွဲကိုဆင်နွှဲနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရရဲ့ဝန်ကြီးဒေါက်တာဆလိုင်းလျံမုံစာခေါက်ကမနေ့ကပြောပါရယ်ပြီးခဲ့တဲ့ဧပြီမေလလောက်မှာမင်းတပ်မျိုးကိုခြေလင်းတက်လေတပ်တွေကိုသုံးပြီးတိုက်ခိုက်ခဲ့တာနဲ့အခုနောက်ဆုံးထန်တလန်မျိုးကိုလည်းမီးလောင်တိုက်သွင်းနေတာဟာ2019လုံးကရိုဟင်ဂျာလူမျိုးတွေကိုလူမျိုးတုံးတပ်ဖြတ်ခဲ့တဲ့စစ်စည်ရေးနဲ့ပုံစံတူပဲဖြစ်တယ်လို့ပြောပါရယ်ချင်းပြည်နယ်တန်တလန်မြို့မှာအာဏာသိမ်းစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်လုပ်ရက်တွေနဲ့ပတ်သက်ပြီးလိုအပ်တဲ့အရေးယူဆောင်ရွက်မှုတွေပြုလုပ်နိုင်ရေးပြည်တွင်းပြည်ပအဖွဲ့အစည်းတွေနဲ့ပူးပေါင်းလှုပ်ဆောင်သွားမယ်လို့ပြည်ထောင်စုသစ်တော်ကိုစားပြုကော်မတီ CRPH ကလည်းထုတ်ပြန်ထားပါရယ်အောက်တိုဘာလ29ရက်ကစတင်ကစစ်ကောင်စီတပ်တွေလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေပြီးရှို့ဖျက်ဆီးမှုတွေကြောင့်ထန်တလန်မြို့ကအရက်သားပြည်သူတွေရဲ့နေအလုံး300နီးပါးနဲ့ချင်းလူမျိုးတွေအထွတ်အမြတ်ထားတဲ့ခရစ်ယာန်ဘုရားရှိခိုးကျောင်းတွေမီးလောင်ပျက်စီးသွားခဲ့တယ်လို့ချင်းပြည်ကာကွယ်ရေးတပ်ဖွဲ့ Children Defense Force MARA CDF MARA ကထုတ်ပြန်ထားပါတယ်။အစဉ်အမြဲရက်ဆက်ကြမ်းကြုတ်နေတဲ့မြန်မာစစ်တပ်ကိုကုလသမဂ္ဂလုံခြုံရေးကောင်စီကအမြန်ဆုံးအရေးယူဆောင်ရွက်ပေးဖို့တာဝန်ကြီးဦးကျော်မိုးချိုကမြစ်တာရက်ခံတောင်းဆိုလိုက်ပါတယ်။ဒီသတင်းကိုတော့သုတချန်သာကပေးဖို့ထားတာပါရှင်အစဉ်အမြဲရက်ဆက်ကြမ်းကြုတ်နေတဲ့မြန်မာစစ်တပ်ကိုကုလသမဂ္ဂလုံခြုံရေးကောင်စီကအမြန်ဆုံးအရေးယူဆောင်ရွက်ပေးဖို့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာအမတ်ကြီးဦးကျော်မိုးထွန်းကအောက်တိုဘာ29ရက်နေ့ကကျင်းပတဲ့86ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံမျက်နှာစုံညီအစည်းအဝေးမှာမြစ်တာရက်ခံတောင်းဆိုလိုက်တာပါ။အာဏာသိမ်းပြီးနောက်မှာအနောက်မြောက်တိုင်းစစ်ဒေသတွေကစကိုင်းတိုင်းနဲ့မကွေးတိုင်းမှာအနိုင်ကျင့်တပ်ဖြတ်ခံရတဲ့ပြည်သူ80ကျော်ရှိခဲ့ပြီးအောက်တိုဘာ29ရက်နေ့တရက်ထဲမှာချင်းပြည်နယ်ထန်တလန်မြို့ကဖျားကျောင်းနှစ်ကျောင်းအပါအဝင်အင်ဂျီတရားကျော်ကိုစစ်ကောင်စီကမီးရှို့ဖျက်ဆီးခဲ့တဲ့အကြောင်းကိုလည်းဥကြုံမှုထုံးကထည့်သွင်းပြောဆိုခဲ့ပါတယ်။ကုလသမဂ္ဂလူကြီးမင်းများအနေနဲ့မြန်မာပြည်သူတွေဘက်ကကူညီရက်တည်ဖို့ဘာကြောင့်နှောင့်နှေးနေတာလဲလို့လဲတာအမတ်ကြီးဥကြုံမှုထုံးကမေးခွန်းထုတ်ခဲ့ပါတယ်။ Your serious attention to basic rights of all people.ပြည်သူတွေကိုစစ်ကောင်စီရဲ့ရက်စက်ကြမ်းကြမ်းမှုရန်ကကာကွယ်ဖို့နိုင်ငံတကာရဲ့အလေးနက်အာရုံစိုက်မှုနဲ့အရေးယူဆောင်ရွက်မှုတို့ကိုအလွန်အမင်းလိုအပ်နေပါတယ်။အထူးသဖြင့်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ပြတ်သားတဲ့အချိန်နဲ့တပြေးညီအရေးယူဆောင်ရွက်မှုအတွက်အလွန်အချိန်နှောင့်နေပါပြီ။အမြန်ဆုံးအရေးယူဆောင်ရွက်ပေးဖို့လိုအပ်နေပါတယ်။ What are you waiting for? Please, please save lives of the people of Myanmar. And thank you.မြန်မာပြည်သူတွေဟာနေ့ရက်တိုင်းနာရီတိုင်းမိနစ်တိုင်းမှာစစ်တပ်ရဲ့ရက်စက်ကြမ်းကြုတ်မှုနဲ့အနိုင်ကျင့်နှိပ်စက်တာတွေကိုခံစားနေရတယ်လို့လည်းဦးကျော်မိုးထွန်းကအတိအပြေပြောဆိုခဲ့ပါတယ်။မိုးရာသီလွန်ချိန်ကြရင်စစ်ကောင်စီကအင်အားပို့သုံးပြီးကြီးမားတဲ့စစ်ဆင်ရေးတွေနဲ့အရက်သားပြည်သူတွေကိုအနိုင်ကျင့်တပ်ဖြတ်ဖို့စီစဉ်နေတဲ့အတွက်နိုင်ငံတကာကမြန်မာပြည်သူတွေကိုအကူအညီပေးဖို့လည်းဦးကျော်မိုးထွန်းကမေတ္တာရက်ခံတောင်းဆိုခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ဒေသခံအမြောက်အများကိုစစ်တပ်ကပြစ်မှတ်ထားနေပါတယ်။အဲဒီလိုအင်အားအစမတန်အသုံးပြုပြီးတော့အစဉ်ကျင်မဲ့တိုက်ခိုက်တာတွေဟာတွေ့ထက်တန်ရုံမှုတွေပုံမှုစိုးရင်စရာလူခွေရေးဆုံးရှုံးမှုတွေနဲ့ဖြစ်ရဆိုးတွေထပ်ဖြစ်လာဖို့ဥတည်နေတဲ့အတွက်အကူအညီပေးကြဖို့မြစ်တာရက်ခံပါတယ်။In Myanmar are suffering every day, every hour, every minute from atrocities, crimes against humanity committed by the military, and some even brutally killed.မျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့နိုင်ငံတကာနဲ့ပူးပေါင်းမှုအစဉ်အသင့်ဖြစ်နေပြီးနိုင်ငံတကာရာဇဝတ်မှုခုံရုံး ICC ရဲ့တရားစီရင်မှုကိုလည်းလက်ခံသွားဖို့အတည်ပြုထားပါတယ်။စစ်ကောင်စီရဲ့အကြမ်းဖက်အနိုင်ကျင့်တပ်ဖြတ်မှုတွေကိုလည်းဓာတ်ပုံဗီဒီယိုသက်သေတွေနဲ့ ICC ကိုတင်သွင်းတိုင်ကြားထားပါတယ်။ရိုဟင်ဂျာရေးဖြည့်ဆင်းနိုင်ဖို့လည်း NUG ကမူဝါဒတရားချမှတ်ဆောင်ရွက်နေတယ်လို့ဦးကျော်မိုးထွန်းကသူ့ရဲ့မိန့်ခွန်းမှာထည့်သွင်းပြောဆိုခဲ့ပါတယ်။ကျွန်တော်သုတချန်သာပါ။မြန်မာနိုင်ငံစက်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလုပ်သမားတမကများအဖွဲ့ချုပ် MICF TUSF ရဲ့အထွေထွေအတွင်းမှုချုပ်ကိုတက်နှစ်အောင်ကိုစစ်ကောင်စီကဖမ်းဆီးထားတာ၄လကျော်တဲ့အထိမိသားစုနဲ့တွေ့ခွင့်မရသေးဘူးလို့သိရပါဗျ။ဇွန်လ18ရက်မှာဖမ်းဆီးခံလိုက်ရတဲ့ကိုတက်နှစ်အောင်ဟာ
ဖန်စီခံရတာ၄လကျော်ပြီဖြစ်ပြီးမိသားစုဝင်တွေနဲ့တွေ့ခွင့်မရတာကြောင့်မိသားစုဝင်တွေအပါအဝင်အလုပ်သမားသမဂ္ဂများအဖွဲ့ချုပ် MICFTUSF အနေနဲ့လည်းစိုးရိမ်နေလို့အောက်တိုဘာလ30ရက်နေ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်ကိုတက်နေအောင်ဟာဘယ်လက်နက်ကိုင်းအဖွဲ့စည်းရဲ့အဖွဲ့ဝင်မှမဟုတ်တယ်လို့ဘယ်အချက်ဖက်လို့ရကိုမှပါဝင်ပတ်သက်တာမရှိဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါကြောင့်ကိုတက်နေအောင်ကိုအမြင့်ဆုံးပြန်လှုပ်ပေးဖို့မြန်မာနိုင်ငံစက်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလုပ်သမားတမကများအဖွဲ့ချုပ် MICFTUSF ကတောင်းဆိုလိုက်ပါတယ်။မကွေးမြို့မှာမကွေးတောင်းနေအချင်းချောင်းကနေပြန်လွတ်မြောက်လာသူကိုပြန်ပြီးဖမ်းဆီးပြီးစစ်ကြောရေးမှညှဉ်းပန်းနှိပ်စက်လို့တည်ဆုံးသွားခဲ့တယ်လို့မိသားစုနဲ့ဤဆက်သူစီကသိရပါဗျ။အော်တိုဝါလာ19ရက်နေ့ကပြန်လည်လွတ်မြောက်လာတဲ့ကိုကျော်နိုင်ထွန်းခေါ်အသေးလေးကိုအော်တိုဝါလာ28ရက်နေ့ကပြန်လည်ဖမ်းဆီးသွားပြီးစစ်ကြောရေးမှတည်ဆုံးသွားတာဖြစ်တယ်လို့ဆိုပါတယ်။ဖမ်းသွားပြီးနောက်တည့်ရက်28ရက်နေ့မှာအလောင်းလာတဲ့ဖို့မိသားစုကိုရဲစခန်းကအကြောင်းကြားခဲ့တယ်လို့လည်းဆိုပါတယ်။သူရဲ့နောက်ဆုံးချိန်ကိုတွေ့ခဲ့ရတဲ့ဆွေမျိုးနှစ်ဆက်တူကတော့အလောင်းမှာခေါင်းတစ်ခုလုံးနဲ့နောက်ဆက်ကကြေမွပြော့ဤနေတယ်လူမဆန်ပဲနှိပ်စက်ထားကြတာပါလို့ပြောပါတယ်။စကားနဲ့ခေဦးမျိုးနဲ့မကြီးဦးကျော်ကိုအော်တိုဘလ30ရက်မနေ့7နာရီလောက်ကစစ်သား25ယောက်ခန့်ဝင်ရောက်ကနေအိမ်90လောက်ကိုမှွေနောက်ပြီးရွှေငွေနဲ့လက်ကင်ဖုန်းတွေယူဆောင်ကပြည်ပေါ်ကပစ္စည်းတွေကိုလည်းဖျက်ဆီးသွားတယ်လို့ဒေသခံတွေကသိရပါတယ်။စစ်တပ်ဝင်လာချိန်မှာရွာသူရွာသားတွေဟာထွက်ပြေးနေရတာကြောင့်နေနေတင်းထင်းတလို့ရှာဖွေယူဆောင်သွားကြကမနေ့7နိုင်ခန့်မှာတက်ဆွဲထားတဲ့ရွာတစ်ကုံဖုန်ကြီးချောင်းကိုပြန်သွားကြတယ်လို့သိရပါတယ်။အဲဒီစစ်တပ်ဟာအော်တိုဝါလာ24ရက်နေ့ကရွာတစ်ကုံရွာသားတဦးကိုမတရားဖမ်းဆီးတပ်ဖြတ်ပြီးနောက်ဖုန်ကြီးချောင်းမှာတက်ဆွဲထားတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ကြေးရသူကြေးရသားအများစုကတော့အခုချိန်ထိမိမိတို့နေအိမ်တွေကိုပြန်ပြီးမနေနိုင်သေးဘူးလို့လည်းသိရပါတယ်ရှင်။တိုင်းပြည်မငြိမ်မသက်ဖြစ်နေတဲ့အချိန်မှာစစ်ကောင်စီကကျောင်းတွေပြန်ခွင့်ဖို့စီစဉ်တာဟာပညာရေးကိုကြစားကန်လုပ်နေရလို့ဆရာများသမဂ္ဂဖွဲ့တောင်းဝင်ရှိသူတွေကဝေဖန်လိုက်ပါတယ်ချက်အောင်ကသတင်းပေးပို့ထားတာပါရှင်အနာဒိတ်စစ်ကောင်စီဟာမြန်မာနိုင်ငံထဲကမြို့နယ်46မြို့နယ်ကလွှဲပြီးကျန်မြို့နယ်အားလုံးကအခြေခံမြညာကျောင်းတွေကိုနိုဝင်ဘာ1ရက်နေ့မှာစတင်ဖွင့်လှစ်သွားမယ်လို့ထုတ်ပြန်ကြေညာထားတာဖြစ်ပါတယ်အခြေခံမြညာကျောင်းတွေအမြန်ဆုံးပြန်လည်ဖွင့်လှစ်နိုင်ဖို့အတွက်စစ်ကောင်စီကကျောင်းသားကျောင်းသူတွေကိုကိုဗစ်ကာကွယ်ဆေးထိုးပေးနေတယ်လို့မြို့နယ်ပညာရေးမှုတွေကိုလည်းကြိုတင်ပြင်ဆင်တာတွေလှုပ်ဆောင်ဖို့ညွှန်ကြားထားပါတယ်။စာတင်နှစ်တဝက်ကျော်မှာစစ်ကောင်စီကကျောင်းပြန်ဖွင့်ဖို့စီစဉ်တာဟာကျောင်းသူကျောင်းသားတွေစာတက်ဖို့မလွယ်တယ်လို့အခုလောက်ရဟာပညာရေးကိုတစားကန်လှုပ်တာလို့ဆရာတက်မကများအဖွဲ့တာဝန်ရှိသူတို့ကပြောပါတယ်ကြပ်ပင်ကြီးဘလောက်မှမရှိပါဘူးဆိုတဲ့ဟာကိုအပြင်းကြီးပင်ခိုင်းခလေးကလည်းမတက်ဟိုပြီးတော့ဟိုတပတ်မှလည်းတပတ်လုံးမပင်ခိုင်းဟိုခုပိတ်လိုက်ဒီပြက်လိုက်ဒီပက်လိုက်ဟိုပြီးအောင်ပေးလိုက်ဒါကဟိုပါလေအမှန်တိုင်းပြောရင်တက်ဖို့လုံနေတာမှမဟုတ်ပဲဟာဘယ်လိုပြောမပညာရေးကိုတစားခံလုပ်တယ်လို့တောင်ထင်တာပဲစေတနာပါလို့မဟုတ်တစားခံလုပ်တယ်လို့ခံစားရတယ်ဒါအပြင်တိုင်းပြည်မငြိမ်မသက်ဖြစ်နေတဲ့အချိန်မှာအကြောင်းတွေပြန်ဖွင့်ပြီးမအောင်မနေရစနစ်ကိုကျင့်သုံးမယ်ဆိုရင်မြမပညာရေးဟာပြစ်လိုက်ဖို့ပဲရှိတော့တယ်လို့ဆိုပါတယ်ကျောင်းသားမိပါတွေဟာကိုဗစ်ကပ်ရောဂါအနေနဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ကလေးတွေကိုကြောင်းထားဖို့အစီအစဉ်မရှိဘူးလို့ပြောဆိုကြပါတယ်။ဟုတ်ပါဘူး။တန်းကြီးစိတ်ချလို့ထားပါလား။ကြောင်းထားတဲ့မိသားစုကြောင့်လည်းအခုဘုမချင်းကတော့သူထားရတယ်။အခုချိန်မှာနိုင်ငံရေးမတည်ငြိမ်ဖြစ်တဲ့အတွက်သူကလေးတွေကိုကူကူဖြစ်လာလို့ရှိနေတယ်။ဟိုလိုတောင်းပါဘောနော်။သူတို့ကသူဖြစ်ခဲ့မဲ့သူတို့ရှိနေတယ်။ပြောပြီးတော့ပြေဖို့တော့သူကဆက်ကြည့်တယ်ဘောနော်။အဲ့ဒါသူတို့ကြောင်းမဖို့နိုင်ဘူးလို့ပြောတယ်။စစ်ကောင်စီကတော့ကျောင်းတွေပြန်ဖွင့်နိုင်ဖို့အတွက်အသက်12နှစ်အထက်ကျောင်းသားကျောင်းသူတွေကိုကိုဗစ်ကာကွယ်ဆေးထိုးပေးနေတယ်လို့ဆရာဆရာမတွေကလည်းအချိန်မီခေါ်ယူထားပြီးတင်ယွညွန့်တွေကိုလည်းပြင်ဆင်ထားတယ်လို့ပြောဆိုပါတယ်။ကျောင်းသားမိဘတွေကတော့စာသင်ချိန်မလောက်တာနဲ့မအောင်မနီးယားစနစ်ကျင့်သုံးရင်ပညာရေးဟာဘာတန်မိုးမှရှိလာမှာမဟုတ်ဘူးလို့ပြောဆိုကြပါတယ်။သူတို့ဖွင့်မယ်ဆိုလို့ရှိရင်ဗျာအများဆုံးသူတို့တင်ရလို့ရင်အမှဆိုရင်3လလောက်ပဲသူတို့တင်ရတော့မှာလေ။ဒီပညာရေးကဟိုပေါ့အောင်ပေးမှလာပေါ့။အောင်ပေးရင်အေးအောင်ပေးလိုက်တဲ့ပညာရေးကရောဒီကလေးတို့အောင်လို့အောင်သွားမယ်။အတန်းတော့ရလာမယ်ပေါ့ဒါပေမဲ့ပြည်ရေးအနေထားရတော့ဘာမှတန်ဖိုးရှိမှာမဟုတ်ဘူးမြန်မာနိုင်ငံမှာတော့စစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီဟာအခြေခံပညာကျောင်းတွေကိုမရမကပြန်လည်ဖွင့်လှစ်ခဲ့ပြီးပြီးခဲ့တဲ့ဇူလိုင်လမှာကိုဗစ်ကပ်ရောဂါကြောင့်ကျောင်းတွေပြန်ပိတ်ထားခဲ့ရတာဖြစ်ပါတယ်လက်ရှိမှာတော့စစ်ကောင်စီကတိုင်းပြည်ငြိမ်သက်ဖြစ်နေတဲ့အချိန်မှာကျောင်းတွေပြန်ဖွင့်ဖို့လှုံ့ဆော်လာတာလည်းဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါစကိုင်းတိုင်းနဲ့မကွေးတိုင်းတွေမှာစစ်အုပ်စုကိုရရလက်နဲ့ဆွဲကင်တော်လှန်နေကြတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့၁၁ဖွဲ့ကျော်အတွက်ငွေကျပ်သိန်း220ကျော်ထောက်ပံ့ခဲ့တယ်လို့စစ်တပ်ကတော့အကြောင်းသားများတမကကထုတ်ပြန်လိုက်ပါတယ်။
ဒါဟာစေတက္ကသိုလ်တက်ចောင်းသားတမကနဲ့ရန်ကုန်နေပညာတက္ကသိုလ်ចောင်းသားတမကတို့ပူးပေါင်းအလှူခံလို့ရရှိတဲ့လူတွေကိုခွဲဝေထောက်ပံ့နိုင်ခဲ့တယ်လို့ဆိုပါတယ်အကြံဖတ်စစ်တက်ကိုအမြင့်ဖြတ်ဖို့တိုင်နိုင်တဲ့လောက်ထောက်ပံ့ကြဖို့လည်းတိုက်တွန်းထားပါတယ်ရှင် မိုးပြင်းနယ်မော်လမြိုင်မြို့အောက်ကျင်းရပ်ကွက်ကစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးဦးလာရီဟာ စနေနေ့ည9:00နာရီအချိန်လောက်မှာတနက်နဲ့ပြတ်သက်ခံခဲ့ရတယ်လို့ဒေသခံတွေကပြောပါရယ်အမည်မသိတနက်သမားနှစ်ဦးကဆိုင်ကင်နဲ့လာပြီးအုပ်ချုပ်ရေးမှူးယုံလာရလမ်းမှာတနက်နဲ့ပြတ်သက်လိုက်တာဖြစ်ပါတယ်တနက်တန်းရ9ချက်ရရှိခဲ့ပြီးအခင်းဖြစ်နေရာမှာပဲပွဲချင်းပြီးသေဆုံးသွားတယ်လို့ဒေသခံတွေကပြောပါရယ်မုံပြင်းနယ်ညွေဦးတော်လည်တက်ဦးနဲ့မိဖက်အဖွဲ့အစည်းတွေကသူတို့လက်ချက်ဖြစ်တယ်လို
都等心里要拿路来说他话的乌拉一下比方说江卡爷的朋友也把这位都不必我们来嘛是的啊那对面的把他们无所等等的别看给他的我求也不得无来批把的那未来对大家也是做牛的嘛阿布瓦拉东西的那个是高级的西瓦也照常不记得买的照完人的人物也是做 PDF 阿布瓦泡泡米修给的第二话的也是做牛的干扰那么细的买的照完人的人物三年年年是哪一老吗独立阿姐泡泡米修撇西给的路也是做 PDF 刚上啊 DVB 我表话的哎，查完了我，毕竟嘞，十几毛啦，那十些你讲嘞，得钱跑快改变，十五十个龙江人一样，阿边嘞，哪有表面多啦？咋，都得阿在他们跑快米少撇死个阿路说话嘞，比多嘞嘞，十五十个西瓜一龙眼撇着，买条新个水果，龙娃阿东个表家婆嘞，都罗嘞西瓜一龙眼嘛，那边个特别好家婆，也是叫 PDF 这块个在中查完嘞。地配哈，阿杜瓦拉那十些年人家嘞，被定格原来嘛，是嘞买只早瓦来个蛋糕，泡块米烧给嘞路，第二瓦来是。嘛，过来苗地比都少，你讲嘛，至少只有两千嘛，跟上你嘞三十单阿样嘞，三个人拿嘞一位十单嘞，要做阿杜瓦拉那十过年人家生的哪一个文件啊，阿别人别看木皮包个家嘞路，第二瓦来。地皮看不着，三年内拿来都那屋呢，这屋个钢筋得送米，真的屋个阿得阿尼收银下来都说话嘞，介绍适当阿要搞咯，这个木师傅咯，对他感觉个表话嘞，现在看我奶奶是江西的大瑞哈，娘来泥巴没有龙舟鱼，一张鱼个人呢跟来白家人，没家看他说的咯，亲戚是干么样，人皮家来咯，对他感觉时间的对阿话嘞。TVB 有没得在耶？那从前期苏西亚去查了，突然有电视背给了哇，怎么你伊哇？阿龙，我结束就马来西亚。